တရားဥပဒေစိုးမိုးရေးကိစ္စရပ်တွေကိုပြည်သူတွေကြဲကြဲပြန့်ပြန့်သိရှိနိုင်ဖို့တရားဥပဒေစိုးမိုးရေးနဲ့ပြည်သူများ၏ခန့်ကဏ္ဍ Facebook page ကိုဒီကနေ့စတင်ဖွင့်လိုက်ပါပြီ။ဒီ Facebook page ကိုသူရဦးရှင်မန်ဦးဆောင်တဲ့ပြည်တော်စုလွှတ်တော်အထူးကော်မရှင်နဲ့မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးနဲ့ဂီတအစည်းအရုံးတို့ပူးပေါင်းပြီးဖွင့်လှစ်ထားတာဖြစ်ပါတယ်။ Facebook ဟာမြန်မာပြည်သူတွေအကြားအသုံးများတဲ့လူမှုကွန်ရက်တစ်ခုဖြစ်တဲ့အတွက်ဒါကိုအသုံးချပြီးပညာပေးလုပ်ငန်းတွေဆောင်ရွက်တာဖြစ်တယ်လို့သိရပါတယ်။ဒီ Facebook page မှာတရားဥပဒေစိုးမိုးရေးအတွက်ပြည်သူတွေတည်တည်တိတိုက်တဲ့ကိစ္စရပ်တွေကိုအသိပေးနိုင်ဖို့ဇက်လန်းတွေရိုက်ကူးတင်ဆက်သွားမယ်လို့မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးဥက္ကဋ္ဌဦးလူမင်းကပြောပါတယ်။ဥပဒေပေါ်ကျွန်တော်တိုင်းပြည်မှာ1603ခုတောင်ရှိတယ်ဆိုတော့ပြည်သူတွေလက်ကုန်မသိနိုင်ဘူး။သက်ဆိုင်ရာဝန်ကြီးဌာနတွေကိုယ်တိုင်တောင်မှပဲသူတို့နဲ့သက်ဆိုင်တဲ့ဥပဒေကတချို့ဟာတွေပဲဥပဒေလဲဆိုတာမသိတဲ့အနေအထားမျိုးလေးတွေရှိတယ်လို့ခုနကပြောသွားတော့ဥပဒေနဲ့ကျွန်တော်တို့ပြည်သူလူထုတွေနဲ့ဘယ်လောက်ကင်းကွာသလဲဆိုတာသိတာပါပဲ။အဲ့တော့အဲ့ဒါလေးကိုပြည်သူတွေနဲ့နှိစက်သွားအောင်ပြည်သူတွေသိအောင်ကိုအကုန်လုံးလိုက်သိနေစရာတော့ပြည်သူတွေကမလိုပါဘူးပြည်သူတွေတဲ့တူကစာဝန်ကြီးရုံးကန်မှုနဲ့ဥပဒေကိုထိုင်လေးလာနေစရာတော့မလိုဘူးဒါမဲ့သွားရင်လာရင်ကြုံတွေ့တဲ့အခါဒါငါနဲ့ဆိုင်စရာငါဘလောက်တိလှုပ်လို့ရတယ်လဲဥပဒေအရာဒါမျိုးလေးတွေပြည်သူတွေသိလို့ဒါချင်းချက်ချင်းသိသွားမယ်ပေါ့နော်တရားဥပဒေစိုးမိုးရေးကိစ္စရပ်တွေမှာအစိုးရကအဓိကတာဝန်ရှိတယ်လို့အရက်ဖက်ဖွဲ့စည်းတွေနဲ့ပြည်သူတွေကလည်းဝိုင်းဝန်းကူညီဖို့လိုအပ်တယ်လို့ပြည်ထောင်စုလွှတ်တော်ဥပဒေရေးရာနှင့်ထူးကိစ္စရပ်များလေ့လာဆန်းစစ်သုံးသပ်ရင်းကော်မရှင်ဖွဲ့ဝင်ဦးတင်မောင်ဦးကဆိုပါတယ်။ဒါအပြင်ဒီ Facebook page မှာပြည်သူတွေသိလို့တမျှမေးခွန်းတွေကိုကော်မရှင်ကတာဝန်ယူဖြေကြားပေးမှာဖြစ်တယ်လို့ကော်မရှင်အဖွဲ့ဝင်ဦးတင်မောင်ဦးကပြောပါတယ်။ဦးတို့ကဒါကိုဟိုဘက်ကလည်းအားထည့်ပြီးတဲ့ဒီဘက်မှလည်းဦးတို့လုံနေတဲ့အနေအထားဖြစ်တော့မေးလာတဲ့မေးခွန်းတွေကိုဦးတို့ဒီမှာရှိတဲ့ဥရေခန္ဓာအုပ်ချုပ်ရေးခန္ဓာတရားစီရင်ခန္ဓာဒါကိုလွယ်ကူထိရောက်စွာနဲ့ပြည်သူအကျိုးရှိအောင်ဖြေကြားပေးမှာဖြစ်ပါတယ်။ဒီ Facebook page ဖွင့်ပွဲအခမ်းအနားကိုဒီကနေ့နေ့လယ်ပိုင်းကမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးခန့်မှမှာကျင်းပခဲ့ပြီးသူရဥရွှေမန်းကဥရောစင်ပြပို့ခဲ့ပါတယ်။ကျွန်တော်ဒေါင်းလူပါ။